Tu as dit quoi? Il faut éteindre le téléphone portable. Ah. เจซุติมาเลยเมียเนี่ยมีเสื้อสปีราก็สงานเนี่ยเปล่ามาဖြစ်ไปโอเคเฮลโลยาครับเจซุพี่ด้วยถ่ายไม่จับไปเนี่ยไม่ได้ครับเนี่ยเจซุพี่ด้วยถ่ายไม่จับไปเนี่ยไม่ได้ครับ เจสุพี่เวอาร์ต้องทำเป็นจังหวะยิ่งได้ทำมาทำยังไงข้าราชการเสียงยาไม่โดนสั่งสุจิมา
ရောက်ရှိလာကြသောမြန်မာမိသားစုများကိုမိဂုံးပြောကြားပေးပါမယ်ဆွေမျိုးရင်းချာရဖြစ်တယ်ဆိုကျွန်မဒီလိုပဲမှတ်မှတ်ပါတယ်။ဒါကြောင့်မလို့ဒီလိုဆွေမျိုးရင်းချာရနဲ့ပြန်ပြီးတော့တွေ့ရတဲ့အခါမှာအင်မတန်မှစိတ်ချမ်းသာတယ်။အင်မတန်မှလည်းအားတက်တယ်။အခုချက်ချင်းကိုယ့်ရဲ့နိုင်ငံကိုယ့်ရဲ့စိတ်ကိုမမေ့ဘဲနဲ့ဆက်ပြီးတော့ဒီနိုင်ငံအတွက်မြန်မာနိုင်ငံအတွက်လုပ်နေလှုပ်ဆောင်နေတဲ့ဟာတွေအတွက်အများကြီးကျေးဇူးတင်ပါတယ်။ကျွန်တော်အခုဥရောပမှာရောက်နေတဲ့မြန်မာပြည်ပွားအားလုံးပေါ့ဆွေမျိုးသားချင်းအားလုံးဟာကျမတို့နိုင်ငံဘယ်အခြေအနေမှာရောက်နေပြီလဲဆိုတော့ဒီလိုရှင်းပြသိဖို့လိုပါတယ်။အခုဆိုတာကအခွင့်အရေးအစ်စ်တွေရနိုင်တဲ့အချိန်မှာရပြီလို့ကျမတို့ပြောတာမဟုတ်ပါဘူး။ဒီအခွင့်အရေးအစ်စ်တွေရနိုင်တဲ့အချိန်မှာမှန်မှန်ကန်ကန်ဒီအခွင့်အရေးတွေကိုသုံးနိုင်ဖို့ဟာအင်မတန်အရေးကြီးတယ်ဆိုတော့အားလုံးကိုနားလည်စေချင်ပါတယ်။ဒီအခွင့်အရေးအစ်စ်တွေကိုဒီလိုချမလုံးလို့မသုံးလို့ရှိရင်နောက်ရာဇွန်ခြေစွန်းပြောင်းများစွာကျမတို့ထပ်ပြီးတော့ရုန်းကန်ပါမယ်။ဒီဟာအနည်း90အတွင်းမှာအကောင်းဆုံးရရှိတဲ့ခွင့်ရည်ဖြစ်ပါတယ်။ဒီခွင့်ရည်တွေမှန်မှန်ကန်ကန်သုံးနိုင်ဖို့အားလုံးကတောင်းဝေးရှိတယ်လို့ကျမပြောချင်ပါတယ်။ကျမတို့မြန်မာနိုင်ငံလူနိုင်ငံသားတွေကအခုပြန်လာလို့အချိန်ရောက်ပြီလားဆိုတော့ကျမမေးကြပါဘူး။အဲ့ဒါနဲ့ပတ်သက်လို့မေးမယ်ဆိုတော့ဒီလိုခုတည်းကပဲဖြေထားပြရစီ။ပြန်တော့ဘုအချင်းရောက်ပြီမရောက်ဘူးဆိုတော့တူးချင်းတူးချင်းကိုဖောက်ကိုဆုံးဖြတ်မှာဖြစ်ပါတယ်။နောက်ပြီးကိုဆုံးဖြတ်ချက်အတွက်ကိုပဲတာဝန်ယူရတယ်။ကျမတို့အခုအချိန်မှာတာဝန်ယူတဲ့စိတ်ကအင်မတန်ရေးကြီးပါတယ်။ဒီတော့ဘာပြောလဲချက်နဲ့ဘာမြောင်းမှန်းချက်နဲ့ပြန်ဖို့စဉ်းစားကြလဲဆိုတော့ကိုယ်တိုင်လည်းသိမှာ။ကျမတို့လည်းမသိနိုင်ဘူး။တခြားလူတွေလည်းမသိနိုင်ဘူး။အဲ့တော့ကိုယ်နိုင်ငံကပြန်ပြီးတော့ဘာလုပ်ဖို့ကြိုးရတယ်လဲ။ဘာကိုပြောလဲတယ်လဲဆိုတော့ဆုံးဖြတ်ပါဆုံးဖြတ်ပြီးတော့ဒီမျောလင့်ချက်ကိုတကယ်ပဲဖြည့်ဆည်းနိုင်မှာဆိုတာလေစဉ်းစားပါဆုံးဖြတ်ပါနောက်ပြီးတော့ကိုယ့်ရဲ့ဆုံးဖြတ်ချက်တွေကိုယ်ပဲတောင်းယူပါဒီလိုလုပ်မှသာရင်ဘယ်သူပေါ်မှာလဲကိုကနေပြီးတော့အပြစ်မဆိုပဲနဲ့ဘယ်သူပေါ်မှာလဲအတော်ဝင်မပုံမဲနဲ့ရှေ့မှာရင်ဆိုင်ရမယ့်စိတ်ခေါ်မှုတွေကိုကြုံပါနေမှာဖြစ်ပါတယ်အဲ့တော့ကျမတို့အခုမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံခြင်းနဲ့အဲစီးပွားရေးလုပ်ငန်းတွေအများရှိပါအဲ့ဒီစွဲလုံးနဲ့ပတ်သက်လို့လေကျမတို့ရှင်းရှင်းလင်းလင်းပြောပြပါပွင့်တင်ပွင့်လင်းမြင်သာမှုဟာအင်တာမအရေးကြီးပါပဲအထူးသဖြင့်ဝေးကြေးရဲ့အရာပွင့်လင်းမြင်သာမှုဟာအင်တာမအရေးကြီးပါပဲဒါကြောင့်မလို့ကျမတို့မြန်မာနိုင်ငံပေါ်မှာစေနာထားတဲ့လူတွေအားလုံးဟာဒီကိစ္စကိုဝေမောင်းထုတ်ပေးစီချင်ပါတယ်ဒါပြီးတော့ဖွံ့ဖြိုးမှုနဲ့ပဲပတ်သက်လို့ပဲဖြစ်စေလူသားချင်းစာနာမှုနဲ့ကိစ္စတွေနဲ့ပဲပတ်သက်လို့ဖြစ်စေပေးတဲ့အထောက်အကူတွေဟာရောက်တဲ့လူတွေရဲ့လက်ထဲကိုနိမန်ကမ္မနဲ့ရောက်ဖို့အများကြီးရည်ကြည်ပါလေဆိုတော့လေကျမသတိပေးပါရစေ။ဘာဖြစ်လို့လဲဆိုတော့နိမန်ကမ္မနဲ့မရောက်လို့ရှိလို့ရှိရင်ကျမတို့လူချင်းနဲ့အပြောင်းလဲနေဖြစ်မှာမဟုတ်ပါဘူး။အခက်တူတူပြောရမယ်ဆိုလို့ရှိရင်ကျမတို့တကယ်ပဲဒီမိုကရေစီအတွက်ဥတည်နေတယ်။တကယ်ပဲကျမတို့ရဲ့နိုင်ငံကပို့ပြီးတော့ပွင့်လင်းလာတယ်ဆိုလို့ရှိရင်ကျမတို့ဟာမျက်နှာသစ်တွေမြင်နိုင်ရတယ်ဒီမျက်နှာဟောင်းတွေပဲအားလုံးကိုစိုးမိုးနေမယ်ဆိုလို့ရှိရင်တော့ဒါတကယ်ပြောင်းလဲမှုမဟုတ်ဘူးလို့ကျွန်တော်သတ်မှတ်ရအောင်။ဒီမှာရောက်နေတဲ့ကျမတို့ကိုစာနာတဲ့မိတ်ဆွေတွေရောကျမတို့နိုင်ငံလူနိုင်ငံသားတွေရောအားလုံးဟာဒီကိစ္စကိုတည်တည်ချာချာလေ့လာစီချင်ပါလေ။တကယ်ပဲမျက်နှာသစ်တွေပါလာရဲ့လား။တကယ်ပဲဟိုဒီမိုကရေစီလိုလားတဲ့သူတွေအတွက်အခွင့်အရေးတွေရလာရဲ့လား။ဒါကအပေါ်ရန်ကြောင့်အနေပြီးပြောင်းလဲမှုရှိတယ်လို့ဆိုပေမဲ့ဒါဟာတကယ်တော့နည်းနည်းမှုရှိပဲနဲ့လူဟောင်းတွေပဲအဲဆိုးဖို့နေသလားဆိုတာကိုအဝေးကနေလည်းသိလာဖို့လိုပါတယ်မြန်မာနိုင်ငံမှာရှိမှလေ့လာနိုင်မှာမဟုတ်ပါဘူးအဲ့ဒီလိုနည်းနဲ့ကျမတို့ကူညီစေချင်ပါတယ်ဒါမြန်မာနိုင်ငံမှာအခုသွားကျင်တဲ့ယဉ်ကျေးမြုံနိုင်ကျင်တဲ့သွားလုပ်ကျင်တဲ့ဆိုတဲ့အပြင်ပနိုင်ငံကနိုင်ငံသူနိုင်ငံသားတွေလည်းဒီအချက်ကိုတည်တည်ချာချာနားလည်အောင်လို့လုပ်ပေးကြပါ
မတို့အားလုံးဝိုင်းပြီးတော့ရုံးမှအောင်မြင်ပါမယ်။ဒီမိုကရေစီဆိုတာပြောတဲ့အတိုင်းပဲပြည်သူတွေရဲ့အာဏာပြည်သူတွေရဲ့ဩဇာပြည်သူအာဏာဩဇာတော့ဟုတ်ဘူးဆိုတာဟာပြည်သူတွေအားလုံးကနေပြောဝိုင်းပြီးတော့ရုံးမှဖြစ်ပါတယ်။ကျမတို့တယောက်တည်းလို့လည်းမဖြစ်ဘူး။ကျမတို့ဟိုပါတီခွဲလို့လည်းမ